Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့10ရက်5လ2024နေ့လည်ခင်သတင်းတွေကိုကျွန်တော်ပြောသွားမှာဖြစ်ပါတယ်เนาะမပြောခင်မှာဟိုနေ့ကဒီဒုတိယဗိုလ်ချုပ်ကြီးဂွန်မောပေါ့เนาะအောင်လာအန်ဆန်တိုရဲ့ပွဲလို့ပဲတဲ့ဒိုင်လူကြီးတွေကျင်းဒိုင်လူကြီးတွေနဲ့ကျင်းပတဲ့ပွဲသာဆိုရင်ပေါ့เนาะအခုလိုမျိုးဒီຫນွေဥတော်လိုင်းကြီးကဒိုင်ပွဲရဲ့နဲ့ပြီးသွားလောက်ပြီဆိုပြောထားတဲ့ပုံမှာကျော်မင်းမင်းကဘယ်လိုမျိုးပြန်ပြီးတော့ပြောထားလဲဆိုတဲ့ဗီဒီယိုဖိုင်လေးကိုနောက်မှကြည့်အောင်ဖြစ်ပါတယ်เนาะမကြည့်ခင်ပါဘောเนาะဒီ10ရက်5လ2024နေ့လယ်ပိုင်းသတင်းလေးတွေကိုကျွန်တော်ဖတ်ပြပါမယ်ဘောเนาะအဲ့ဒါဘာလဲဆိုတော့ပထမသတင်းတစ်ပုဒ်အနေနဲ့เนาะအင်းလေးပြည်သူကာကွယ်ရေးတပ် IPDF အမှတ် 1900 တပ်ရင်းအမှတ်စဉ်10အခြေခံစစ်တပ်နဲ့ဆင်ခါနာပြုလုပ်ဆိုတဲ့ဟာလေးဖြစ်ပါတယ်เนาะအဲ့တော့ PDF တင်းနှင်းစင်တာတွေလည်းတော်တော်များတယ်เนาะအားရစရာပဲเนาะဒီမှာနေတာမဟုတ်လူတွေကလုံးဝเนาะခန္ဓာကိုယ်ကစချစ်ချစ်လေးလေးနဲ့ဟုတ်ပြီနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရအောင်နော်နေပြည်တော်နဲ့ရန်ကုန်ခြေစစ်ကောင်စီဌာနဆိုင်ရာရုံးများတွေနဲ့တရုတ်နိုင်ငံထုတ်ဂျမ်မာများတက်ဆင်နေပြီးစစ်တပ်နဲ့စစ်ဘက်ရုံးများတွေနဲ့ drone cut ဂျမ်မာများတက်ဆင်ဆိုတဲ့သတင်းပေါ့နော်အဲ့တော့ဒီမှာတော့သူတို့ပြောထားတာတော့ဂျမ်မာတွေအကုန်တက်ဆင်ပြီးသွားပြီတဲ့နေပြည်တော်မှာကအရင်ကတည်းကဌာနဆိုင်ရုံးတွေမှာဂျမ်မာတွေရရှိပြီးသားပေမဲ့တရုတ်ထုတ်ဂျမ်မာအစ်တွေထပ်ပြီးတိုးတက်တယ်တဲ့ရန်ကုန်မှာအခုမှတက်ဆင်ပြီးတာပါတဲ့ဂျမ်မာတွေရှိပေမဲ့မီးပြတ်တာတွေရှိနေတော့မီးပြတ်ရင်ဂျမ်မာအလုံးမလုပ်တာတွေရှိတယ်လို့စစ်ပတ်သတင်းရင်းမြစ်ကပြောပါတယ်တဲ့အဲ့တော့ဟိုတစ်ခေါက်နေပြီးတော့မှဒီအသေးခံ drone တွေနဲ့တိုက်ခတ်ခံပြီးနောက်ပိုင်းမှာတော်တော်လေးလန့်သွားပုံပေါက်ပါတယ်နော်ဒီမှာဆိုရင်မင်း online ကိုယ်တိုင်ပေါ့နော်ဂျမ်မာကြီးစတက်နေတာတွေ့ရမယ်နော်โอเคနောက်ထပ်သဘောအနေနဲ့ပေါ့နော်စီရဲရင်ပြစ်ချပြီးနောက်ပိုင်းကရင်ဒီမှာတိုက်ပွဲမျိုးဆက်လက်ပြင်းထန်နေပေါ့နော်ရပ်ပတ်မချမီရဲ့ပိုင်းကဒီဖားဆောင်မှာဒီရဲရင်ပြစ်ချပြီးနောက်ပိုင်းမှာပေါ့နော်တိုက်ပွဲတွေတော်တော်ပြင်းထန်နေတဲ့အခြေအနေတွေဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့နော်စီးပွားရေးပြိုကျနေတော့ကြောင့်စက်ရုံအများပြားရက်တီရန်ခက်ခဲလာပေါ့နော်အဲ့တော့အခုကတော့ခက်ပြက်ကြီးဖြစ်နေပါပြီနော်စက်ရုံတွေတော်တော်လေးဖက်ဖို့ဆိုတာကလူရင်ကရင်းမြစ်အများကြီးလိုတာပေါ့နော်ကုန်ချမ်းနေရစားအခုကအဲ့ဒါမျိုးတွေကတော်တော်ခက်ခဲနေတဲ့အခြေအနေမှာဖြစ်တဲ့အတွက်တိုင်းပြည်ကစီးပွားရေးမှာချွတ်ချုံကျလာတယ်ဆိုတဲ့အနေအထားဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့ပေါ့နော်ဒီသတင်းလေးတွေဖတ်ပြီးတဲ့နောက်ပိုင်းမှာတော့ဒီဗိုလ်ချုပ်ကြီးကွန်မော်ကိုဒီဗိုလ်ချုပ်ကြီးကွန်မော်ရဲ့စကားကိုပေါ့နော်ကျွန်မင်းဘယ်လိုပြောထားလဲဆိုတော့ကျွန်တော်တို့တွိုင်းမှာရေရှင်လုပ်ကြည့်လိုက်အောင်နော်6ရက်နေ့ကပြောသွားတာဗမာလဲဆိုတော့ချစ်ချင်းတီစီမနောပြေဆိုတဲ့ campaign အဲ့ဒီ campaign မှာ तू อ่ะသူ့ရဲ့အဲ့ campaign မှာကျင်းပတယ်အခုပြီးတော့တော့ကျွန်တော်တို့ဒီနေ့ဒီ Guam Mall ကိစ္စလေးလည်းကျွန်တော်ပြောကြတာ Guam Mall ဆိုတော့ကျွန်တော်လည်း Guam Mall fan ဖြစ်နေပါပြီเนาะ Guam Mall fan ဖြစ်မှမသိဖြစ်နေဆိုတော့ Guam Mall အကြောင်းဘာလို့ပြောလဲဆိုတော့ Guam Mall က तू ပြောတဲ့စကားလေးတစ်ခုပေါ့เนาะ तू ရဲ့စကားလေးတစ်ခုကစိတ်ဝင်စားဖို့ကောင်းတယ် तू ကဘာလဲဆိုတော့ Allah and Sando ရဲ့ပွဲလူဒိုင်လူကြီးတွေနဲ့ကျင်းပတဲ့ပွဲတာဆိုရင်တဲ့ဒိုင်ပွဲရက်နဲ့ပြီးသွားလောက်ပြီတဲ့အင်းကွာမောအဲ့လိုပြောတာဗမာပြောတာလဲဆိုတော့နော်မပြောလဲဆိုတော့ပြီးခဲ့တဲ့မေလ6ရက်နေ့ကပြောသွားတာဗမာလဲဆိုတော့ချစ်ချင်းတီစီမနောပြေဆိုတဲ့ campaign အဲ့ဒီ campaign မှာ तू อ่ะသူ့ရဲ့အဲ့ campaign မှာကျင်ပါတယ် Facebook page ကနေတစ်စိ तू อ่ะပြောသွားတယ်သူ့ရဲ့စာဘာမှမပါဘူး तू ပြောတဲ့စကားလိုမျိုးပေါ့နော်အဲ तू ပြောတဲ့စကားဆိုပြီးတော့အောင်လာအန်ဆန်တိုရဲ့ပွဲလူဒိုင်လူကြီးတွေနဲ့ကျင်ပါတယ်ပွဲတာဆိုရင်တဲ့ဒိုင်ပွဲရက်နဲ့ပြီးသွားလောက်ပြီဆိုပြီး तू อ่ะကြီးထားတယ်ဆိုတော့ဟောလို့ဟောလို့ဒါ तू ပြောချင်တာကတော့စစ်တပ်ကတကယ်လို့ဒါတကယ်လို့ဒါစစ်တပ်ကဟိုစစ်တပ်နဲ့သူတို့တိုက်ပွဲကြီးကြားမှာလာဒိုင်လူကြီးတာတကယ်ရှိမှာဆိုစစ်တပ်ရှုံးသွားတာကြာပြီပေါ့ဗျာသူတို့နေနိုင်သွားတာကြာပြီဆိုတော့မျိုး तू อ่ะဘွားမောကရေးတာဆိုတော့ဟောလို့ကျွန်တော်ကြည့်လို့လို့ပဲလေဘွားမောခင်ဗျာလေသူခင်ဗျာလေဟိုဘာလဲဆိုတော့ဖဲတော့အောက်ကလည်းနေသေးတယ်ကြောက်ပလာလည်းမေးတယ်ဆိုတော့ဟာတာလို့ဖြစ်နေပြီတကယ်သူ့ဘွားအဲ့လိုဖြစ်နေတယ်အောက်ကလည်းနေသေးတယ်ကြောက်ပလာလို့ပြန်ပြန်မေးရတယ်ကျွန်တော်တို့ငယ်တော့ကြားဘူးတဲ့ဟာတာပုံမြင်လို့လို့ဖြစ်နေပြီနော်ဘွားမောဘွားကကျွန်တော်ဘာကြောင့်အဲ့လိုပြောလဲဆိုတော့ခင်ဗျားတို့သိလားရိုးရိုးလေးပဲကျွန်တော်ပြောချင်တာဘာလဲဆိုတော့ဘွားမောကသူကပြောနေကချင်မှာဖြစ်နေတိုက်ပွဲကြီးမှာစစ်တပ်ကရှုံးနေပြီဗောဗျာသူစစ်တပ်ကရှုံးပြီရှုံးတာဖြစ်တဲ့အတွက်အာမရှုံးလို့လားเนาะနေ့တိုင်းမှာစကန်သိမ်းနေတာနေ့ရက်အတွင်းမှာစကန်30ကျော်ကျနေတာเนาะနောက်ပြီးတော့ဂွမ်မော်နဲ့ဒီဘိုချုပ်ဂွမ်မော်နဲ့ကျော်မင်းမင်းနဲ့အခြေအနေကလည်းစီနေကြီးပါเนาะဒိုင်ပွဲရက်တာရှိမယ်ဆိုရင်ဒိုင်နဲ့တာရှိမယ်ဆိုရင်ဗောဒိုင်ပွဲရက်နေနေရှုံးသွားပြီစစ်တပ်ကမရှုံးဘူးလားရှုံးသွားပြီဆိုတာမျိုးဂွမ်မော်ကပြောချင်တာโอเคအဲ့ပြောတဲ့ဂွမ်မော်ကမြจีนားမျိုးပေါ်မှာမြจีนားလို့ကချင်ပြည်နယ်ရဲ့မျိုးတော့မြจีนားပေါ်မှာပေါ်ပေါ်ထင်ထင်နေထိုင်ရဲတယ်လို့ထင်တာနေထိုင်ရလားအဲ့ပြောသူကသာပြောနေသူ့အပလည်းဘမနေလို့ပြောရဲလို့လားမပြောရဲတဲ့ဟာဟုတ်တယ်ကွာမမြင်းကြီးနာမြို့ပေါ်မှာနော်စစ်တပ်ကအရာရှိတွေမြင်းကြီးနာမြို့ပေါ်မှာပေါ်တင်နေတယ်သူပြောဆိုရှုံးနေတာဆိုရင်မြင်းကြီးနာမြို့တော့ကချင်ပြည်နယ်မြို့တော့မြင်းကြီးနာမြို့ပေါ်ဟာစစ်တပ်အရာရှိတော့စိတ်ဝင်စားအောင်နော်ဒီဘက်ကစိတ်ဝင်စားတာဒီမှာကာချုပ်ကြီးလောက်ပဲစိတ်ဝင်စားတာကာချုပ်ကြီးဘမနေလည်းပြောလိုက်အတိအကျပေါ်မှာကွမ်မော်ကိုတိုင်းကြာကြာနေတာကျွန်တော်ဘမနေပါပြီဆိုပြီးအိမ်နဲ့ကွမ်မော်နေရလားအဲ့လိုနေတဲ့နေ့ရောက်လို့ရှိရင်ဂွမ်မော်ပြောတဲ့ तू နိုင်ပြီဆိုတဲ့စကားကိုကျွန်တော်လက်ခံပေးမယ်။ဂွမ်မော်ဟာမြကြီးနားမြို့ပေါ်ကအိမ်တအိမ်မှာကျွန်တော်ရုံးဆိုင်ပြီးနေထိုင်ပါပြီလို့ဂွမ်မော်ကစပြီးတော့ကြေညာတဲ့နေ့စပြီးတော့တကယ်နေတဲ့နေ့အဲ့ဒီနေ့ကျရင်ဂွမ်မော်ပြောတဲ့ဒီသူတို့နိုင်နေပါပြီဆိုတော့ကျွန်တော်လက်ခံပေးမယ်။နော်ဒီလေးအာကိုပြီမှာနော်ပြောနေတာနော်။ဂွမ်မော်ကိုပြောလိုက်ကြပါနော်ပြောလိုက်ကြပါ။ကျော်မျိုးမင်းကကျော်နုကပြောပါတယ်လို့နော်။ဂွမ်မော်မြကြီးနားမြို့ပေါ်မှာနေထိုင်မဲ့နေ့ကိုစောင့်နေပါတယ်နော်။ကွမ်မော်လာမြကြီးနားမြို့ပေါ်မှာပြောင်းပြီးတော့ပြောင်းရွှေ့ပြီးတော့အပီတီတကြနေထိုင်တော့မယ်ဆိုရင်
ไอ้จ่ายตูပြောได้สกามาเนี่ยโหเล็กกุตีပြီးท่องขันอาไปเว้ยจมิเมียดิมาลามาลาเยลอบีเส้นมาเนาะโบจุกกวนมาเนี่ยตั้วไม่เชิญมาเนาะบ่าวไม่ใส่ตู้เยฉีฉีพยาก็ฉีวงหลอกไปสิล่ะวะเนี่ยเออน้ําหมดตัวเองน้ําหมดตัวเองตูပြောเนี่ยกูลงจนถ่ายพี่โหกูโหกลิ่นนี่มั้ยนะပြောไล่เนาะว่าซะโหชิ้นๆเลยเปียตรุตะแกนายเนี่ยสิญิจินาမျိုးมาตรุถ่ายนายอ่ะกฉิปีเนี่ยเนี่ยโหမျိုးสုံမျိုးพยาเนซုံเนพยาลีมาတော့ตูမျိုးบ่มาတော့มณีเยกฉิปีเนี่ยปูดาโหလို့မျိုးมาแล้วตูมณีเยเบี้ยเนี่ยมาหนีเลยสรแล้วตูตีจะมาพอป่ะเยจောက်ล่ะตูเบมาหนีเลยสรกไอวะเปียชิกไอเยเยข้าวตองใบนี่မျိုးเยเบเนียริมากฉิปีเนี่ยเบี้ยမျိုးมายงถ่ายเฉยไส้ไปหนีถ่ายเลยสรမျိုးตีตีจะๆตะคาเรสิทธานาจุจีตู้มุยงถ่ายนาจุอโซอภั่วอภั่วไปတော့ยงถ่ายเนี่ยเนี่ยโหยောက်มานายไปလို့ပြောไอ้นี่ไม่ยอมไม่ใช่นายเลยလို့ပြောด่าชิชิပြောอ่ะเนาะออกก็เลยหนีดีเลยไม่จောက်รู้ล่ะไม่รู้จောက်ไปล่ะกว่าไม่รู้ผิดไม่รู้ล่ะจรยูนี่ပြောล่ะสิทธาก็ชิเนาะโหบักก็นี่ไทม์มาแล้วสกั้นนี่ตึ้งเลยเนาะตรุบักก็เปลี่ยนตึ้งเลยสรชิโหจ้าตองပကြာဘူးเนาะအဲ့ဒါကိုပြောနေတယ်เนาะရှင်းရှင်းလေးကျွန်တော်ဒီမှာဒီလိုလေးပြစစ်တပ်နဲ့သူတို့ဂွမ်မော် KIA တို့နဲ့ယူလေးပြောတာဂွမ်မော်ရဲ့ KIA ကမြန်မာကချင်ပြည်နယ်နိုင်ငံထောင်ကချင်ပြည်နယ်ရဲ့မြည်သည့်မြို့မှာစနစ်တကျအစိုးရဖွဲ့ပြီးရုံးခန်းထိုင်ပြီးနေနေပြီလေကျွန်တော်ပြောကြည့်ဘယ်မြို့မှာနေပြီလေနေပြီဆိုတဲ့အကြောင်းကိုအဲ့ဒီမြို့မှာနေပြီဆိုတဲ့အကြောင်းကိုတရားဝင်ကဘာတိကြေညာရေးပြီလားနေပြီလို့ပြောပြီးတော့ခဏဒီနေ့တော့ဗမာနေပျောက်သွားပြီခဏပျောက်သွားထွက်ပြေးတိတ်ချောင်နေမှာလားကိုယ်တော်မှပဲဗျာဘယ်ချောင်ထဲမှာနေနေမသိမျက်နှာလည်းမပြနိုင်ဘယ်နေရာကတ်နေမှမသိတဲ့လူကဟိုသူ့နိုင်နေပါပြီဆိုတော့အေးပါကျွန်တော်ယုံလိုက်မယ်ယုံလိုက်မယ်နော်ယုံလိုက်ပါဦးမယ်တော်ယုံလိုက်ပါအဲ့တော့ဂမ်မော်ရဲ့စကားကျွန်တော်တော်တော်ရည်စရာတော်တော်ကောင်းနေတယ်ပြုံးစရာလည်းတော်တော်ကောင်းနေတယ်ဒီလူဟာနည်းနည်းတော့စကားနိုင်လူဘွဲမှာတက်ပြောရင်ဒီလူတော်တော်နိုင်ပါဗျာဒီလူနိုင်ပါဆိုတော့စကားတက်တယ်ဗျာဟိုသူတော်တော်စကားပြောတတ်တယ်ဒီလူဟာတော်တော်စကားပြောတတ်တယ်အဲ့ကြောင့်စကားကတော့ तू လူကြိုက်အောင်လှက်ပတ်ပြီးပြောတတ်တယ်ပြောပြီးရင်အဲ့တော့လုံးဝလူကဗျာ तू तू ပြဿနာပေးတတ်ကြတော့လဲပေးတတ်ကြတော့လဲခင်ဗျာစစ်တပ်ကိုမောင်းနေတဲ့ဝါဒီရှိတော့ခါကြတော့တစ်ဖက်ကစစ်တပ်ကိုပုံကန်တဲ့လူမှန်တယ်ဗျာဘယ်သူပါပြောပြောအကုန်လက်ခုတိုက်ကြည့်ရတယ်အဲ့တော့ဂွမ်မောပြောသမျှဂွမ်မောအပေါ်နဲ့6လောက်ထောင်းမှလည်းလက်ခုတိုက်မှာပဲပစိုးလန်ပြလည်းလက်ခုတိုက်မှာပဲဘာလုပ်ပြလုပ်ပြလက်ခုတိုက်မှာပဲဆိုတော့ तू အဓိကဂွမ်မောစစ်တပ်ကိုတိုက်နေလို့ဒါကြောင့်မလို့လက်ခုတိုက်မှာအဲ့တော့ဒီဘက်ကဒီစစ်တပ်ကိုမောင်းနေတဲ့ဝါဒီရှိသူများ Melody Phobia အုပ်စုများရဲ့ပြဿနာကလည်းတစ်ခုပဲရှိတယ်မင်းဟာမင်းဟိုတရောင်းစားပဲဖြစ်ဖြစ်ခွေးပဲဖြစ်ဖြစ်ဟိုဘလို့ဘလို့ခေါမလဲတကယ်အောက်တန်းသားကလေးကလေးဖြစ်ဖြစ်စစ်တပ်ကိုကလော်တုတ်နေအဲ့ဒီကောင်လက်အချီရှက်ခိုးမဲ့ကောင်လေးတွေမှာပါတယ်အဲ့အဲ့ဒီစစ်တပ် Melody Phobia အုပ်စုကြီးတကယ်နော် Melody Phobia အုပ်စုများရဲ့အတွေ့အကြုံတစ်ခုပဲရှိတယ်တချောင်းတို့တွေမင်းဟာမင်းခွေးပဲဖြစ်ဖြစ်တရောင်းစားဖြစ်ဖြစ်ခင်ဗျားလို့ဘာလဲဆိုတော့ဟိုဘာခေါ်လဲဆိုတော့ဟိုဟိုတကယ်ကိုဗျာဟိုဘလို့မှဟိုအောက်တန်းသားအဆင့်ပဲဖြစ်ဖြစ်ဘာကောင်ဖြစ်ဖြစ်ဗျာနော်ဘာကောင်ဖြစ်ဖြစ်စစ်တပ်ကိုဆဲနေအကောင်အကောင်အကောင်တို့တော့ကတည်းကောင်မင်းအဲ့လိုစိတ်ကြီးတာအဲ့ကြောင့်အဲ့ဒါကြောင့်မလို့ဂွမ်မော်ကလည်းအဲ့ဒါကိုတည်တည်ကြီးနဲ့ Facebook ကတက်တက်ပြီးတော့ဆွာတာကလေးဒါပဲသူကသူ့ကြည့်တော့လေဂွမ်မော်ပမာနေလဲဆိုတာမပြောနိုင်တကယ်တော့သူလည်းတရက်ကုန်တော့နိုင်ဘောတနိုင်ဘောနော်စွတ်တက်ပြီးတော့ပြောနေတာပဲနော်အဲ့ဒါလည်းအကျိုးမရှိဘူးကျွန်တော်နေပြီးတော့မှနေတယ်ကျွန်တော်ပြောရတယ်နေပြီးတော့မှကျွန်တော်နေတယ်ဂွမ်မော်ပမာနေလဲပြောရလားမပြောရဘူးဂွမ်မော်ကျွန်တော်နေပြီးတော့မှနေတယ်ပြောရတယ်နေပြီးတော့မှနော်တော့လောကတန်းလိုက်ကြည့်တာနော်ဘိုးဆိုဂွမ်မော်ရဲ့ခြေပြားမြေမလို့တော့မရှိဘူးနော်တကယ်တော့ကွန်မော်ကကျွန်တော်ဗနီယာမှာနေထိုင်ပါတယ်ကျွန်တော်ရဲ့နေရာလိပ်စာအတိကျပါလို့ပင်ပွိုင်းထောက်ပြပြီသူကိုယ်တိုင်တကယ်နေတဲ့နေ့အဲ့နေ့ကျရင်ကွန်မော်ပြောလေလက်ခုပ်တည်မယ်မြကြီးနောက်ရုပ်ကျွန်မကြီးပြောပြီးသားပဲဟိုမှာအဘအကာကျုပ်ကြီးဗမာနေလဲဆိုတာပဲပြောလိုက်ပါနော်ဟိုမှာ PDF တွေအားမှာလာပို့လိုက်မယ်ကာမီကာစီတွေဟိုမှာသူရုံးဆိုင်ပြီးတော့အစိုးရအဖွဲ့ဖွဲ့ပြီးတော့ KIA ရဲ့ခေါင်းဆောင်ပိုင်းနေအစိုးရဖွဲ့ဖွဲ့ပြီးတော့စုပြီးတော့အစိုးရဖွဲ့ပြီးတော့အစည်းအဝေးထိုင်တဲ့နေ့အဲ့လိုထိုင်ပြီးတော့တကယ်လည်းမပြောဘူးနော်ခဏမှထိုင်လို့ပြောလာပေါင်းများဆိုတာနှစ်ပေါင်းများထိုင်တဲ့နေ့အဲ့ဒီနေ့ကျရင်ကွန်မော်တို့အစိုးရဖွဲ့ဆိုတော့လက်ခံပေးမယ်ကွန်မော်နိုင်နေဆိုတော့လက်ခံပေးမယ်ကျွန်တော်အဲ့လိုပဲယူစားတော့ဆက်တွက်ချက်ထားတယ်နော်အဲ့လိုပုံမဲ့ဘယ်နေရာမှမသိဘယ်ချိုးဘယ်ချောင်းချဘယ်တုတ်ချောင်းချဘယ်နိုင်ငံမှာကတ်ပြီးခိုးကတ်နေမှမသိတဲ့လူတယောက်ပြောတဲ့စကားကိုကျွန်တော်တို့ကတွတ်သွားပြီးတော့သူပြောတဲ့စကားကိုထောက်ခံနေတဲ့အုပ်စုကိုလည်းကြည့်ကြည့်ပြီးတော့အဲ့လိုအုပ်စုကိုယူရဲပြီးကျွန်တော်ပြောတာဂေါမောက်လည်းယူရဲပြီးပြောတာနော်ရှင်းရှင်းပဲနိုင်နေပြီဆိုရင်တော့မြကြီးနားမြို့မှာရုံးဆန်းထိုင်ပြီးနေပြပါလို့ပဲကျွန်တော်တို့ဂေါမောက်ကိုပြောချင်တယ်ဒါလောက်တကယ်ဆိုရင်ကျွန်မမင်းကဘာမှမဟုတ်ဘူးနော်ဘာစမှမရှိဘူးနော်လော်ဘီအဆင့်လေးပဲနော်ဒါတော့တွားပြီးတိုင်းညှိနေတာပေါ့နော်အဲ့တော့ဘောကျုပ်ကဘောဆိုတာတော့เนาะခုချိန်မှာတိုက်တန်းအောင်နေတဲ့အစ်စ်ပင်ဖြစ်နေပြီเนาะဒီကချင်ပြည်နယ်မှာတော့နောက်ထပ်လက်စကန်သိန်းတွေလာအောင်မယ်เนาะအဲ့ကြမ်းမှာကြည်ထားပါအောင်เนาะဟုတ်ပြီကျွန်တော်တို့သူ့ပြီးတော့ထပ်မပြတော့ဘူးเนาะတိတ်ပြီးတော့ချက်တည်မရှိဘူးဆိုတော့လေเนาะအဲ့တော့ဒီကနေလည်းထပ်ပြီးတော့ပြောချင်ပါတယ်ဘောကျုပ်ကဘောကိုလေးစားပါတယ်เนาะသူပြောတဲ့စကားလည်းတကယ်ပဲပြီးသူတွေအားလုံးကစိတ်နေသက်ကြတယ်ပေါ့เนาะကျွန်တော်ရဲ့ channel မှာတင်တဲ့အခါမှာလည်းတော်တော်များများတော်လေးသဘောကျတွေ့ရပါတယ်เนาะဟုတ်ကဲ့အဆောဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ပြီးတော့လည်းပြန်တွေ့ကြမယ်เนาะ